ကားလေးနဲ့လေးကြုံစုံလို့တစ်ခေါက်လိုက်ခဲ့တာချယ်ရီတွေဝင်းနဲ့ရှမ်းမြေမူဆယ်လန်ကားလေးနဲ့လမ်းကားလေးဒီလိုနဲ့ရောက်ခဲ့တဲ့ရှမ်းသာနီဒီဇင်ဘာမြို့နှင်းမြဝေမူဆယ်စီကရှမ်းခောက်ဆွဲလေးကျွန်တော်လေးတော့စားလို့မဝပြီပေါ်ရွေတဲ့ရှမ်းမလေးရောင်လေးဒီခောက်ဆွဲကောင်းလို့စားရလားဆန်းရှင်လေးလာလို့သွားရလားအမြင်တွေကြာလာတော့အကြည့်ချင်းဆုံးမျက်လုံးချင်းစကားပြောတတ်လာတယ်အချိန်တိုင်းလေးမြေပြန့်မှုပြန်ရမယ်ခီးသွားတဲ့မူပေရွာတာဤစားထားရင်လေဘဝပါပါလေးလဲဆိုမဆိုမူဆယ်လန်